ဒီခေါင်းစဉ်လေးကျွန်တော်ဗာပေးထားလဲဆိုတော့ programming နဲ့စီမျောခြင်းဆိုပြီးမှပဲပေးထားလိုက်တာပေါ့နော်အဲ့တော့ကျွန်တော်တို့ဟို program ရေးတဲ့နော်ဟိုလူတွေအားလုံးကတော့ဗာဖြစ်လဲဆိုတော့ကျွန်တော်အများအားဖြန့်ပြောနေတာတွေရှိတယ်ဗျာအဲ program တစ်ပုတ်ရေးတော့မယ်ဆိုတော့အဲ့ program အแทကိုစီမျောဖို့လိုတယ်ပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်အများအားပြောတာတွေရှိတယ်ပေါ့နော်အဲ့တော့ program တွေကိုစီမျောမှဒါလည်းကျွန်တော်တို့ကဒီ program နဲ့ပတ်သက်ပြီးတော့ဟိုတေချာလေးအောင်ဆိုင်နိုင်မယ်အမားကျင်းနိုင်မယ်ပေါ့နော်တို့မဟုတ်ဘူးဆိုရင်ကျွန်တော်ဘာဖြစ်လဲဆိုတော့ error များနဲ့ကဘာဖြစ်နေအောင်ကျွန်တော်နော်အဲ့တော့ program တစ်ပုတ်ရေးမယ် program တွေကိုကျွန်တော်တို့ခြေစုံပြည့်ဝမယ်ဆိုလို့ရှိရင်ကျွန်တော်ဒါ programming နဲ့စီမျောဖို့လိုတယ်ဆိုတာကျွန်တော်အများအားပြောတာလေးရှိပါတယ်အဲ့တော့ကျွန်တော်ကဒီခေါင်းစဉ်လေးကို programming နဲ့စီမျောခြင်းဆိုပြီးမှကျွန်တော်ဒါဟိုခေါင်းစဉ်လေးပေးဖြစ်တာပေါ့နော်အဲ့တော့ကျွန်တော်တို့ programming ဆိုတာဘာလဲပေါ့နော်ဆိုတော့ programming ဆိုတာဟိုဘာလဲပေါ့ကျွန်တော်စဉ်းစားလိုက်တဲ့အချိန်မှာ usually မှကျွန်တော်စဉ်းစားဖို့လိုတာပေါ့နော်အဲ့ programming ဆိုတာကျွန်တော်တို့ဒီ community တွေကိုကျွန်တော်တို့ညွှန်ကြားချက်တွေเนาะဘာလုပ်ပါဘာလုပ်ပါဆိုတဲ့ဒါညွှန်ကြားချက်ကိုကျွန်တော်တို့ပေးတဲ့ညွှန်ကြားချက်ဖြစ်တယ်ပေါ့เนาะဒါ instruction ဖြစ်တယ်ပေါ့เนาะဆိုတော့အဲ့ instruction ကဟိုပေးတဲ့ instruction က community နဲ့ဘာလုပ်ဖို့လိုလဲဆိုနားလည်ဖို့လဲလိုသေးတယ်ပေါ့เนาะအဲ့တော့ဟိုကျွန်တော်အချက်နဲ့ချက်တွေ့တယ်ဖနှောက်ချက်ဒါ community ကို instruction နဲ့ပေးတယ်နောက်တစ်ချက်ကအဲ့ပေးတဲ့ instruction ကလည်း community ကလည်းနားလည်ဖို့လိုတယ်ပေါ့နော်ဒီညမှာကွန်ပျူတာလို့သုံးပေမဲ့ကျွန်တော်ကွန်ပျူတာဝိုင်းဒီဖုန်းအနေနဲ့ဖြစ်ကောင်းဖြစ်မှာပေါ့နော်အဲ့တော့ဖုန်းနဲ့ဖြစ်မယ်ကွန်ပျူတာနဲ့ဖြစ်မယ်ပေါ့နော်ဆိုတော့ဘာကြောင့်ဒီ instruction တွေပေးတာလဲဘာကြောင့်ကွန်ပျူတာနားလည်ဖို့လိုလဲဆိုရင်ကျွန်တော်အတိအကျရည်ရွယ်ချက်ကတော့ဒါကျွန်တော်တို့ဒီ program တွေကို solving လုပ်ဖို့ပေါ့နော် program လို့ပြောရဲဆိုလို့ရှိရင်ကျွန်တော်ဘာရှိမလဲဆိုလို့ရှိရင်ဥပမာအနေနဲ့ကျွန်တော်တို့လူတစ်ယောက်ရဲ့နာမည်ရိုက်လိုက်တယ်ဆိုပါစို့ဗျာအဲလူတစ်ယောက်နာမည်ရိုက်လိုက်တယ်ဆိုရင်အဲလူတစ်ယောက်ရဲ့ profile တွေတက်လာဒီလူတွေအသက်ဘယ်နှစ်သူရဲ့နော်ဟိုmedical state ပေါ့နော်ဒါဒီအိမ်အောင်ရှိမရှိပေါ့နော်အဲနောက်ပြီးတော့ဒီလူဒီနော်ဟိုဘာလို့လောက်ကိုင်းနေတယ်ဆိုတာအစဒါပေါ်လာတာပေါ့နော်ဆိုတော့ဒီလိုမျိုးပေါ်လာခြင်းတာမျိုးအဲနောက်တစ်ခုဘာရှိမလဲဆိုလို့ရှိရင်တော့အဲကျွန်တော်တို့ပေါင်းနှုတ်မြောက်စားဆိုတဲ့ problem မျိုးတွေပေါ့နော်ဆိုတော့ကျွန်တော်အလွယ်တကူကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာကြုံတွေ့နေရတဲ့ဒီ program တွေပြဿနာတွေကိုလွယ်လွယ်ကူကူနဲ့ရှင်းဖို့အတွက်ဒါ programming ရေးဖို့လိုတယ်ဆိုတာမျိုးဒါကျွန်တော်တို့နော်ဟို programming ဆိုတာဘာလဲဆိုတာအဓိက point ကတော့ဒါပါပဲနော်ဆိုတော့ကျွန်တော်တို့ instruction တွေ computer ကို instruction တွေပေးမယ်နော်အဲ instruction computer နားလည်ဖို့လိုတယ်ဒါပေမဲ့ဘာကြောင့်ကျွန်တော်လုပ်တာလဲဆိုရှင်ကျွန်တော်တို့ရဲ့ဒီကြုံတွေ့နေရတဲ့ပြဿနာတွေဖြေ